အားလုံးမင်္ဂလာပါဝင်ကြည့်ရှင်လေးကျွန်တော်တို့ကုတူရည်နေဆိုပဲဖြစ်ပါတယ်အဲ့တော့ဒီတစ်ခေါက်ဗီဒီယိုလေးမှာဆိုရင်ကျွန်တော်ကဂျပန်အပြာမင်းသမီးမမလာလာအစီအောက်ရဲ့အကြောင်းကိုစူးစစ်တက်ပေးมาပါမမလာလာဆိုတော့ကျွန်တော်တို့ ADHD ဂျပန်အပြာမင်းသမီး၁၀ယောက်ပေါ့နော်အဲ့တော့ဒီ channel လေးကို subscribe နဲ့ notification နဲ့မနှိရာသေးရင်နှိပ်ပေးခဲ့ကြပါဦးကျွန်တော်တို့စလိုက်ကြရအောင်နမဲစေးရေကိုဆာရာမူရာโอเค ဘာမှစုံမမလှလှရင်နေများတော့ရိတ်ကိုဆော်ရမူရာလို့ခေါ်ပါတယ်သူက1984ခုနှစ်နိုဝင်ဘာလ24ရက်နေ့မှာမွေးဖွားခဲ့တာပါဒါကြောင့်မလို့သူ့ရဲ့အသက်ကတော့48နှစ်ရှိပါပြီသူ့ရဲ့ရင်မြေက130စင်တီမီတာရှိပြီးတော့မှသူ့ရဲ့ရင်သားတွေကတော့ D cup ပဲဖြစ်ပါလေသူ့ရဲ့အပွဲဦးထွက်ဗီဒီယိုကိုတော့2009ခုနှစ်မှာစတင်ပြီးတော့မှရိုက်ကူးခဲ့တာပါနမကိုယူမီကာဆိုမားโอเค နမကိုမမလာလာရဲ့နိမရောယူမီခဆာမလိုခေါ်ပါရဲ့အွမ်သူကတော့တော်တော်လေးကိုရှေးကြနေပါပြီ1999ခုနှစ်ဖေဖော်ဝါရီလ22ရက်နေ့မှာမွေးဖွားခဲ့တာမို့လို့အသက်ကတော့၄၀နှစ်ရှိပါပြီသူရဲ့ရမင်းက160စင်တီမီတာရှိတယ်ရင်သားကတော့ A ခပ်ပါအဲ့တော့ထူရှာတာကသူ့ရဲ့ပွဲဦးထွက်ဗီဒီယိုက1999ခုနှစ်မှာစတင်ပြီးရိုက်ကူးခဲ့တာတဲ့အဲ့တော့ကျွန်တော်တို့တော့မှအဲဒီအချိန်မှာမွေးတော့မွေးပြီးပါပြီဒါပေမဲ့ပေါ်ဆနာလီပဲရှိသေးတယ်ဗော မရှိနနကူမိုရီနမရှင်မမလှလှရဲ့နာမည်ကတော့နနကူမိုရီလို့ခေါ်ပါတယ်သူကလေဂျပန်အပြာမင်းသမီးတစ်ယောက်ပါပဲအဲ့တော့1985ခုနှစ်အော်တိုဘန်လာတရက်နေမှာသူကိုဝယ်ဖွာခဲ့တာပါဒါကြောင့်မို့လို့အသက်ကတော့36နှစ်ရှိပါပြီအရည်မြင့်ကတော့165စင်တီမီတာရှိပြီးတော့မှရင်သားတွေကတော့ G cup ပဲဖြစ်ပါတယ်သူ့ရဲ့ပွဲဦးထွက်ဗီဒီယိုတော့2000ခုနှစ်မှာစတင်ပြီးတော့မှရှိုက်ကိုခဲ့တာပါ နံပါတ်9မာခီချိုကိုနံပါတ်9ဝိနသမီးရဲ့နာမည်ကတော့မာခီချိုကိုလို့ခေါ်ပါတယ်သူကလည်းဂျပန်အပြာမိသမီးမမလာလာပါပဲသူကို1996နိုဝင်ဘာ3ရက်နေ့မှာမွေးဖွားခဲ့တာမို့လို့အသက်ကတော့30နှစ်ရှိပါ ಬಿ အအရည်မြင်းသား160စင်တီမီတာရှိပြီးတော့မှသူ့ရဲ့ရှင်သားတွေကတော့အိုင်ကပ်ပါဘွယ်ဦးထွက်ဗီဒီယိုတော့2011ခုနှစ်မှာစတင်အိုင်ကူခဲ့တာပါနံပါတ်6ချိုကိုနာမီကီ မတ်ချိုမင်းသမီးရဲ့နာမည်ကတော့ထိုခုတာမီကီဖြစ်ပါလိဒီကလေဂျပန်ပြအမင်းသမီးမမလာလာပါပဲ1982ခုနှစ်ဖေဖော်ဝါရီလ4ရက်နေ့မှာမွေးဖွားခဲ့ပြီးတော့အသက်ကတော့42နှစ်ရှိပါပြီအရပ်မြင့်165စင်တီမီတာရှိပြီးတော့မှသူရဲ့ရင်သားတွေကတော့ B ကပ်ပဲဖြစ်ပါလိဝယ်ဦးထွက်ဗီဒီယိုကိုတော့2016ခုနှစ်မှာစတင်ရိုက်ကူးခဲ့တာပါနမနာယူကာဝါကမီနမနာဂျပန်ပြအမင်းသမီးမမလာလာရဲ့နာမည်ကတော့ ယူကာဝါကာမီလို့ခေါ်ပါလေ1982ခုနှစ်ဧပြီလ3ရက်နေ့မှာမွေးဖွားခဲ့ပြီးတော့မှအသက်ကတော့39နှစ်ရှိပါပြီ။အရပ်မြင့်150စင်တီမီတာရှိပြီးတော့သူ့ရဲ့ရင်သားတွေကတော့ D cup ပဲဖြစ်ပါလိမ့်။ Wheel Drive Video ကိုတော့2004ခုနှစ်မှာစတင်ပြီးတော့မှရိုက်ကူးခဲ့တာပါ။နံပါတ်4 Mireille Yokoyama နံပါတ်4ဂျပန်အပြာမင်းသမီးမမလာလာရဲ့နာမည်ကတော့ Mireille Yokoyama လို့ခေါ်ပါလေ။ 1983ခုနှစ်နိုဝင်ဘာလ23ရက်နေ့မှာမွေးဖွားခဲ့တာပါဒါကြောင့်မို့လို့အသက်ကတော့38နှစ်တော့ရှိပါပြီ။အရပ်မြင့်160စင်တီမီတာရှိပြီးတော့မှသူ့ရဲ့ရင်သားတွေကတော့ A cup ပဲဖြစ်ပါလေ။ပွဲဦးထွက်ဗီဒီယိုကိုတော့2009ခုနှစ်မှာစတင်ပြီးတော့မှရိုက်ကူးခဲ့တာပါ။နံပါတ်3ယူကိုရှီရာကီနံပါတ်3ပြာမင်းသမီးမမလာလာရဲ့နာမည်ကတော့ယူကိုရှီရာကီဖြစ်ပါလေ။ 1986ခုနှစ်ဇန်နဝါရီလ25ရက်နေ့မှာမွေးဖွားခဲ့တာမို့အသက်ကတော့45နှစ်တော့ရှိပါပြီ။အရေမြင့်တရား50စင်တီမီတာရှိပြီးတော့မှသူ့ရဲ့ရှင်သားတွေကတော့ E cup ပဲဖြစ်ပါလိမ့်။ဝဲဥထွက်ဗီဒီယိုကိုတော့2012ခုနှစ်မှာစတင်ပြီးတော့မှရိုက်ကူးခဲ့တာပါ။နမတ်နေ Ray ကို Kawaya Kawa ။ Okay ဒီကောင်ကမမလလလေးနေမြတ်တော့ Ray ကို Kawaya Kawa ပဲဖြစ်ပါလိမ့်။1992ခုနှစ်နိုဝင်ဘာလ18ရက်နေ့မှာမွေးဖွားခဲ့ပြီးတော့ အတတ်ကတ well, ော့38နှစ်တ okay, so so la ော့ရှိပါပြ i, ီ။သူ့ရဲ့ရင်မြင်းက165စင်တီမီတာပါ။သူ့ရဲ့ရှင်းသားလေးကတော့အိုင်ကဘယ်ဖြစ်ပါလေ။ပွဲဦးထွက်ဗီဒီယိုကိုတော့2019ခုနှစ်မှာစတင်ပြီးတော့မှရိုက်ကူးခဲ့တာပါ။နံပါတ်1 Seiko Masushika Okay နောက်ဆုံးမင်းသမီးလေးရဲ့နာမည်ပါ။နောက်ဆုံးမှမှလှလါပေါ့။သူ့နာမည်ကတော့ Seiko Masushika လို့ခေါ်ပါသေး။1999စက်တင်ဘာလ30ရက်နေ့မှာမွေးဖွားခဲ့ပြီးတော့မှအသက်ကတော့ 30နှစ်ရှိပါပြီ။အាយမြင့်165စင်တီမီတာရှိပြီးတော့မှသူ့ရင်သားတွေကတော့ J ကအဆင့်ပဲဖြစ်ပါတယ်။ဝဲဥထွက်ဗီဒီယိုကိုတော့2005ခုနှစ်မှာစတင်ပြီးတော့မှရိုက်ကူးခဲ့တာပါ။အားလုံးချေဥဒီမိုင်းကျွန်တော်တင်ဆက်ပေးခဲ့တဲ့မာလာလာရဲ့ဘိုင်ယိုဂ ிரா ဖီကိုတကယ်ချင်းတို့သဘောကျကြလိမ့်မယ်လို့ထင်ပါတယ်။အဲ့တော့နောက်တစ်ခေါက်ဗီဒီယိုမှာဘယ်လိုမျိုးအကြောင်းအရာတွေပြန်လာအောင်မလဲဆိုတာဆက်လက်စောင့်မျှော်နေတဲ့ဒီဒီခေါက်ဗီဒီယိုလေးကိုတော့ဒီမှာပဲကျွန်တော်အဆုံးသတ်လိုက်ရှင်ပါ။အားလုံးပဲ See you ပါကျွန်တော်တို့နောက်မှပြန်တွေ့ကြကြတာပေါ့ဗျာ။